ဒီနေ့သင်ကြားပို့ချပေးမယ်သင်ခန်းစာ73မှာအသုံးလိုတဲ့ဒီပုံလေးကိုစကွတ်ရှော့ယူလိုက်ပါအစ Facebook ကောင်ခုဗီဒီယိုတင်တဲ့ post က comment မှာလည်းဒီပုံလေးကိုမှတ်ပေးထားပါတယ်ပုံလေးရပြီဆိုရှင်တော့ Photoshop software ကိုဖွင့်ပါမယ် File Open ခုနပုံလေးကိုတစ်ချက် click မယ်နော် click select မှတ်လဲပြီးတော့ open နှိပ်ပါမယ်ဒီပုံလေးရပြီပေါ့နော်ဒီပုံလေးဒီအနီရောင်အစားကောင်းငင်ရောင် background လေးကိုထည့်ပါမယ်ဒါကြောင့်အသုံးလိုလဲကောင်းငင်ပုံ background တစ်ခုဖန်တီးကြရအောင် file ထဲဝင်မှာ new ထဲဝင်လိုက်ပါဒီမှာ new dialog box လေးပေါ်လာပြီပေါ့နော်ဒီမှာ visualizer ဆိုတော့ inch ကိုပြောင်းပါမယ် width မှာတော့ zip လို့ရိုက်လိုက်မယ် height မှာတော့ 4 လို့ရိုက်လိုက်ပါမယ် resolution မှာတော့300ထားလိုက်မယ်ပေါ့နော်ပြီးရင် okay နှိပ်လိုက်ပါဒီမှာစာရွက်အသစ်ကလေးရောက်လိုက်ပေါ့နော်အပြာအောင်ဒီမှာယူထားပါမယ်တစ်ချက်လိုက်မယ်ဒီအတန်းလေးကအပြာကိုတစ်ချက်လိုက်ပါမယ်ဒီထက်မှအောင်ဆိုတော့ကြိုက်တဲ့အရာကိုတစ်ချက်ထက်ကလေးလိုက်မယ်နော်ဒီ new ဆိုတဲ့အကွက်ကလေးထဲမှာအပြာလေးဝင်သွားပြီအဲ့တို့ဝင်သွားလို့ okay နှိပ်လိုက်ပါအောက်မှာကြည့်ပါအပြာလေးဖြစ်သွားပြီနော်အဲ့တို့အပြာလေးဖြစ်တဲ့အချိန်မှာ filter ထဲဝင်မယ် render ထဲကိုထပ်ဝင်ပါမယ် cloud ထဲကိုထပ်လို့ဝင်လိုက်ပါမယ်ဟောဒီမှာအပြာအောင်တင်တဲ့ကလေးပေါ်လာပြီပေါ့နော်ဟုတ်ပြီဒါလေးဦးဇင်းတို့ထပ်ပြီးတော့ effect ထည့်ပါမယ် effect ထည့်ဖို့အတွက် filter ထဲကိုပြန်ဝင်မယ် render ထဲကိုထပ်ဝင်မယ်ဒီမှာ lighting effect ဆိုရနော် lighting effect ကိုတစ်ချက်လိုက်ပါဒီမှာ lighting effect ပုံလေးပေါ်လာနော်ဒါလေးကိုကျွန်တော်ဒီမှာရွှေ့ကြည့်ပါမယ်ဒါဆိုအလင်းအောင်ဒီအပေါ်ကနေဝင်လဲပုံဖြစ်မှာပေါ့နော်ဒီမှာအလင်းအောင်နည်းနည်းလေးချက်ချင်းဒီလိုမျိုးချက်ချင်းဒါပိုလင်းသွားမှာပေါ့နော် okay နေလိုက်ပါကြိုက်လို့ရှိရင်တော့အော်ဒီမှာဒီလိုလင်းလေးဖြစ်သွားပြီပေါ့နော်ဒါကိုထပ်လို့ပိုပြောင်းရင်တို့လည်းပြောင်းလို့ရပါသေးတယ်အခြားပုံတွေမှာလည်းကိုလို lighting effect တွေထည့်လို့ရပါတယ်ဒီပုံလေးကိုကြိုက်ပြီဆိုရင် control A ဆိုတစ်ချက်လိုက်ပါမယ်ပြီးတော့လည်း control X ဆိုလည်းပဲကပ်ယူလိုက်ပါမယ်ကပ်ယူပြီးတော့ဒီဘက်ကိုသွားပြန်နှိပ်မယ်ဒီနောက်ခံလေးအစားထိုးခြင်းတဲ့အတွက်ဒီနောက်ခံအရင် select ပေးမှာပေါ့ select ပေးဖို့ဒီဘက်က quick selection ကိုယူပါ quick selection ကိုယူပြီးဒါလေးကို select မှတ်လိုက်ပါမယ်ဒါ select ဖြစ်သွားပြီနော်အဲ့ဒီ select ဖြစ်တဲ့အချိန်မှာဦးဇင်းတို့ edit ထဲဝင်ပါမယ် page special ထဲဝင်ပါမယ်ဒီမှာ page into ထဲထပ်ပြီးဝင်လိုက်မယ်နော်အော်ဒီမှာနောက်ခံ background လေးဝင်သွားပါပြီဒီပုံလေးနှစ်ပုံ flatten image လို့မနော်ဒီပုံမှာတစ်ချက်လိုက်ပါမယ်အောက်မှာ flatten image ဆိုရှိတယ် check လိုက်မယ်နော်ဒါဆိုနှစ်ပုံတစ်ပုံပေါင်းသွားပြီပေါ့နော် control A select all control X ကပ်လုပ်လိုက်ပြီနော်ဒီပုံလေးတော့ပြန်သွားမယ်ဒီပုံကဒီတိုင်းဆိုသိမကောင်းတော့သူ့ကိုလည်းတင်တဲ့ပုံလေးဖန်တီးကြရအောင် filter render နော် render တွေက cloud ကိုတစ်ချက်နေလိုက်မယ်အော်တင်တဲ့ပုံလေးရပြီပေါ့နော်ဒီပုံလေးထပ်ပြီးပြင်မယ်နော် filter render ဒီမှာ lamp flat ဆိုရှင်နော်အဲ့ဒါတစ်ချက်လိုက်ပါ lamp flat ပုံလေးပေါ်လာနော်ဒီထက်မှာဒီအလင်းရောင်လေးဒီမှာဘယ်ပုံကဝင်နေလဲဒီပုံကဝင်နေလို့ရှိရင်ဒီလိုမျိုးနှိပ်လိုက်ပြီးတော့ okay နှိပ်လိုက်ပါအော်ဒီပုံမှာဒီမှာအလင်းလေးတစ်ခုဝင်လာနော်ထပ်လို့သူ့ကိုပြုပြင်လို့ရသေးပါလေတစ်ခါပြောင်းမယ် filter render ကို lighting effect ကိုချက်ဝင်လိုက်ပါမယ် lighting effect မှာဒီအပေါ်မှာ style မှာ default ဆိုဦးစင်တို့ blue on ကိုတစ်ချက်လိုက်ပါမယ်ဟိုမှာဒါဆိုရင်အတွင်းအပြောင်လေးနဲ့ဖြစ်မှာပေါ့နော်ဒါလေးဒီလိုမျိုးလေး swap လို့လုပ်လို့ရပါတယ် okay အော်ဒီလိုပုံလေးပေါ်လာနော် control V ခုနကကပ်လုပ်ထားလိုက်မှာ paste လုပ်လိုက်နော်ဒီပုံရဒါဆိုအပြည့်ဖြစ်နေတယ်သူ့ကိုနည်းနည်းပြန်ချုပ်မယ်ချုပ်မို့တဲ့သူ့ကို control T ဆိုတစ်ချက်လိုက်ပါမယ်ဒါဆိုပြီး transform box လေးပေါ်လာပါပြီမ down လေးတွေမှာအကွက်ကလေးနော်ဒါလေးကိုချုပ်မယ်ညီညာလေးပြောင်း keyboard က shift key ကိုလက်နဲ့ဖိတာနော်ဖိတော့ဒီ down လေးကနေဒီလိုမျိုး swap လို့ချုပ်လိုက်လို့ရပါတယ်ကြိုက်ပြီဆိုတော့ mouse ကိုအရင်လွတ်ပြီးမှ keyboard ကိုလွတ်လိုက်ပါတပုံရပြီပေါ့နော် enter ခေါ်လိုက်ဒီမှာတပုံဒီပုံလေးကိုထပ်ပြီးတော့ make to ပွားပြီးဒီဘက်ကိုယူမယ်ပေါ့နော် make to ပွားပြီးတော့ keyboard ကနေပြီးတော့အရင်ဆုံးဒီပုံမှာမူတူလေးကိုယူထားမယ်နော်မူတူကိုယူပြီးတော့ keyboard ကနေပြီးတော့ alt လက်နဲ့ဖိမယ်ဖိလိုက်ပြီးဒီလိုမျိုးပုံမှာဒီလိုဆွဲလိုက်ပါမယ်ဒီမှာတပုံရရနော်နောက်ကဒီပုံလေးအပေါ်ထပ်ပွားမယ် keyboard က alt လက်နဲ့ဖိမယ်မောင်းနဲ့ဖိလိုက်ပြီးဒီလိုပေါ်ထပ်ဆွဲလိုက်မယ်ဒီမှာတပုံရရနော်ဒီဘက်ကိုထပ်ပွားမယ် alt လက်နဲ့ဖိမယ်မောင်းနဲ့ဖိတော့ဒီဘက်ဆွဲမယ်ပုံလေး၄ပုံရတော့ပါပြီဒီထက်မှဦးဆုံးစာလေးရိုက်ကြရအောင်ဒီဘက်က title ကိုသွားယူထားပါ check မှာ click လိုက်မယ်နော် click ပြီးတော့ဒီဘက် TV ရဟာလို့ check လိုက်မယ်နော် click ဒီဘက်မှာစာပေါက်လေးပေါ်လာပါပြီဒီမှာအရွယ်စားကိုပဲနေထားနေတယ်ပေါ့နော်30စာအစဉ်ကတော့40လို့ထားလိုက်မယ်နော်အရွယ်စားကိုဒီမှာ font style မှာလည်းကိုကြိုက်တဲ့ဟာလေးကိုယူလို့ရပါတယ်အယောင်ဘာအောင်ထားမလဲဒီမှာ color ကိုအစဉ်ကအဖြူအောင်ထည့်လိုက်ပါမယ် okay ကြိုက်ပြီဆိုတော့ဒီမှာစာရိုက်ပါမယ် WTYT လို့ရရင်ပေါ့နော်ဒါဆိုရင် what technology you tin ပေါ့နော်ဒါလေးကိုပိတ်တော့ပါမယ် close test group ကိုတစ်ချက်နေပြလာပိတ်လိုက်ပေါ့နော်ဟုတ်ဒီဘက်ကမူတူလေးကိုယူထားမယ်
ဒီစာလေးကိုအလဲရွှေ့လိုက်မယ်ဒီစာလေးကိုနည်းနည်းထက်ကြီးကျင်သေးတယ် control D ဆို transform bar ကိုခေါ်မယ်ဒီစာလေးကိုအရွယ်စားညီညီလေးကြီးကျင်တဲ့အတွက် keyboard က8ကိုလက်နဲ့ဖိထားမယ် mouse လေးနဲ့တောင်းလေးနဲ့ဆွဲလိုက်ပါမယ်ကိုလိုချင်တဲ့အနေထားရပြီဆိုရင် mouse ကိုအရင်လွတ်ပါလွတ်မှ keyboard ကိုလွတ်ပါပြီးတော့ဒီအားလေးကိုနည်းနည်းရွှေ့လို့ရပါသေးတယ်ကြိုက်ပြီဆိုလို့ရှိရင်တော့ enter ခေါ်လိုက်ပါဒီမှာစာလေးတစ်ခုရရနော်ဒီစာလေးကိုကျွန်တော် effect ထည့်မယ် effect ထည့်ဖို့အတွက်အောက်က effect ကိုသွားနှိပ်လိုက်ပါအပေါ် draw shadow တစ်ချက်နှိပ်လိုက်နော်နောက်ကိုသူ့ကိုအရေးကလေးထည့်မှာပေါ့ဒီမှာ distance ကိုနည်းနည်းလေးဆွဲပြမယ်အရေးကလေးကဒီလိုမျိုးလေးထွက်လာနော်ဒီမှာ angle ကိုကျွန်တော်တစ်ချက်လေးနည်းနည်းလေးဆွဲလိုက်မယ်နော်အရေးကဒီလိုပုံလေးဖြစ်လာတယ်ဒီမှာအရေးကများနေသေးတယ်နည်းနည်းလေးလျှော့လိုက်အောင်ဒီမှာဒီလိုပုံအရေးကလေးနော်နောက်ကအောက်တာကလေးကိုတစ်ချက်ဝင်လိုက်ပါဝင်လဲပြီးရောဒီမှာအောက်တာကလေးမှာလည်းနည်းနည်းလေးထပ်လို့ဆွဲလို့ရတယ်နော်ဒါလည်းတုံတောင်လို့တိတ်မသိတာဘူးနော်နည်းနည်းလေးဝါးသွားလိုက်ပါနော်နောက်က gradient over လေးကိုတစ်ချက်လိုက်ပါဒါရောင်ပြီးလေးထည့်မယ်ချက်ကလိုက်မယ်ကလစ်လိုက်ပြီးရောဒီဘက်ကကိုထည့်ချင်တဲ့အရောင်လေးတစ်ခုထည့်လိုက်မနော်ဟောဒီလိုရောင်လေးပေါ့ကြိုက်ပြီဆိုရင်တော့ okay ကိုနှိပ်လိုက်ပါဒါဆိုစာသားလေးတစ်ခုရလာပြီခုတခါ smart object တွေကြောင့်သင်ရှင်းပြပါမယ် Adobe Illustrator လို့ပေါင်းနဲ့ဆွဲတဲ့ဟာဆို smart object ပုံလေးနဲ့လာတာပါအဲ့တော့ smart object ကိုကောင်းကောင်းသိထားမှာဖြစ်ပါမယ်ဒီပေါ်တစ်ချက်ကလိုက်မယ်နော် background ပေါ်မှာ click လိုက်ပြီးရောဒီမှာ combine to smart object ဆိုရှင်နော်အထောက်တစ်ချက်လိုက်ပါမယ်ဒီမှာ smart object ဖြစ်ပါနော်ရိုးဆိုလို့ရှိရင်ဒီနောက်ကဒီညလေးဘာမှမပေါအောင်နော်အောက်မှာ smart object ကကြတော့ဒီမှာအောက်ကလေးကိုနည်းနည်းလေးဒီလိုမျိုးလေးနဲ့ပါနော်ဒါမတူဟုတ်ပြီဒီ smart object နဲ့ဖြစ်တဲ့ပုံလေးဆိုရင်ဒီပုံမှာ double click နှိပ်လိုက်ပါကိုလိုမျိုး okay ဖောက်ပေါ်လာနော် okay ဖောက်ပုံ okay နှိပ်လိုက်ပါဒီလိုတီးတန်ထွက်လာတဲ့စာမျက်နှာလေးပေါ်မှာကြိုက်တယ်လို့ဖန်တီးလို့ရပါဒီပုံမှာဥစဉ်မျက်ခင်းလေးတစ်ခုဖန်တီးပါမယ်မျက်ခင်းလေးဖန်တီးဖို့တော့ဆိုတော့ brush tool ကိုသွားယူပါ brush tool ကိုယူလိုက်ပြီးတော့ဒီဘက်ကနေဥစဉ်တို့ကြိုက်တဲ့ဟာကိုယူလိုက်တစ်ခုယူလိုက်ပါနော်ဒီမှာဥစဉ်ဒီမျက်ပုံလေးကိုယူလိုက်ပါနော်ဒီမှာမျက်ပုံလေးရတယ်ဒါလေးကိုပိတ်လိုက်ပါနော်ပိတ်လို့ဒီမှာမျက်ပုံလေးကိုကြည့်လိုက်ပါဒီမျက်ပုံလေးကနည်းနည်းလေးဒီမှာသေးနေတယ်သူ့ကိုကြီးကျင်လို့ချင်း keyboard ကနေပြီးတော့ကွင်းစာကွင်းပိတ်တွေနဲ့ကျွန်တော်ကြည့်လို့ရပါဒီဘက်ကဥစဉ်တစ်ချက်နှိပ်ပြီးကြည့်ပြအောင်နော်ဒီမှာကြည့်လာပြီတခါပြန်သေးမယ်ကိုလိုချင်တဲ့အနေထားအကြည့်သေးလုပ်လို့ရပါတယ်မြက်ကလေးဆိုတော့အစိမ်းအောင်ဖြစ်မှာပေါ့အဲ့တော့ဒီဘက်ကအစိမ်းအောင်ဥစဉ်တို့ပြောင်းမယ်တစ်ချက်ကလေးနော်ဒီအတန်းလေးကအစိမ်းကိုအရင်တစ်ချက်ကလေးလိုက်မယ်ဒီမှာအစိမ်းပေါ်လာနော်အဲ့ဒါကိုကြိုက်တဲ့အရာကိုဒီမှာပြောင်းလိုက်ပါဒီအောင်ကြိုက်လားဒီအောင်ဆိုကြိုက်တယ်ဒီမှာနှစ်ယူးထဲမှာအစိမ်းပေါ်နေပြီအစိမ်းပေါ်မှာ okay နှိပ်လိုက်ပါဒါဆိုဥစဉ်တို့မြက်ကလေးကအစိမ်းတစ်လက်အဖြူတစ်လက်ဖြစ်သွားမှာနော်ကဲဒီပုံမှာဖိပြီးဆွဲကြည့်ရအောင်မြက်ကလေးလေးနော်ဒီမှာမြက်တွေဆွဲပြီးသွားပြီဆိုလို့ရှင်တော့ဒီဘက်ကကြက်ချီလေးကိုတစ်ချက်ကလေးလိုက်ပါမယ်ဒီမှာ yes တို့နှိပ်လိုက်ပါဟောဒီမှာမူရင်းပုံလေးထဲမှာမြက်ခင်းလေးရောက်နေပါပြီခုနေ့တိုင်း smart object တွေနဲ့တီးတန့်ဖွဲ့ပြီးတော့အလုပ်လုပ်လို့ရပါတယ်ဒီတစ်ခါဒီအတွင်းထဲကပုံလေးတွေကို effect ထည့်ကြည့်အောင်ဒီအိမ်တော့မူတူလေးကိုယူထားမှာနော်မူတူလေးယူလေဒီမှာ auto select ကိုအမှန်ချစ်ထားမယ်အမှန်ချစ်ပြီးတော့ဒီပုံလေးတစ်ပုံမှာတစ်ချက်လက်နော်ဒီပုံလေးကို effect ထည့်click လိုက်ပါဒီပုံလေးကို click လိုက်တာဒီဘက် layer မှာသူနဲ့သက်ဆိုင်တဲ့ layer မှာခုလို select ဝင်ပြီးသားဖြစ်နေပြီနော်ဒီပုံလေးတစ်ချက်လိုက်မယ်ဟောသူနဲ့သက်ဆိုင်တဲ့ layer မှာခုလို select ဝင်နေမှာနော်ဒီပုံလေးကိုပဲ click လိုက်ပါမယ်ဒီအပေါ်က filter တဲ့ဝင်မယ် filter တဲ့ကနေလဲပြီးတော့ဒီမှာ filter gallery ဆိုတာရှင်နော်အဲ့ filter gallery တွေကိုထည့်လိုက်ပါမယ်ဒီမှာကိုသူတို့ကြိုက်တယ်လို့ effect တွေထည့်လို့ရနော်ဒီမှာ artistic မှာကြတော့ကိုကြိုက်တယ်လို့ထည့်ဟောဒီလို effect ကြိုက်လို့ရှင်ဒီမှာထည့်ပါနော်မကြိုက်ဘူးဆိုဒီလို effect ထည့်လိုက်ပါနော်ကြိုက်ပြီဆိုလို့ရှင် okay နှိပ်လိုက်ပါအော်ဒီမှာဒါလေးက effect ဝင်ပါနော်ဒါဆိုဒီရိုးရိုးပုံမှာဝင်တဲ့ effect ဒီတိတ်မထူကြအောင်တော့ဒီမှာတိတ်မပြစ်ဘာမှမပြောင်းနော်ကဲခုတခါဒီပုံလေးကြာလို့ဦးဇင်းတို့သူ smart object ပြောင်းမယ်နော် smart object ပြောင်းလိုက်ပြီး effect ထည့်ကြည့်ပါမယ် smart object ပြောင်းဖို့အတွက်တစ်ချက်လိုက်ပါဒီမှာ combine to smart object ဆိုရှင်နော်အဲ့တော့တစ်ချက်လိုက်ပါဟုတ်ပြီဒါ smart object ဖြစ်သွားနော် smart object ဖြစ်သွားတဲ့အခါမှာဦးဇင်းတို့ filter တဲ့ဝင်မယ်ခုနတိုင်းပဲ filter gallery တွေကိုထောက်လိုက်မယ်ကဲဒီပုံလေးကိုကြိုက်တဲ့ effect ထည့်ပါမယ်ဒီမှာဒီ effect ထည့်လိုက်ပြီနော်ဒီ effect ထည့်ပြီးနောက်ဒီလက်ရှိ effect ပေါ်မှာနောက် effect တစ်ခုထပ်ပြီးပေါင်းညင်လို့ရှင်ဒီအောက်မှာဒီမှာအသစ်ရှိတယ်နော်အဲနယူကိုတစ်ချက်နှိပ်လိုက်ပါနယူနှိပ်လိုက်ပြီးတော့ဒီမှာကြိုက်တယ်လို့ထပ်ပြီးဖန်တီးလို့ရနော်အဲဒါဆို effect ကနှစ်ခုဖြစ်မှာပေါ့နော်ဒီကလည်းမျိုးလုံးလေးကိုဖွင့်ကြည့်လိုက်အဲဒါ effect ကနှစ်ခုပေါင်းအောင်နော်မလိုချင်ဆိုလို့ရှင်လည်းမလိုချင်တဲ့ effect ကိုတစ်ချက် click လိုက်ပြီးအောက်က delete ကိုနှိပ်လိုက်ပါဒါဆို effect တွေပျောက်သွားပြီပေါ့နော် okay နှိပ်လိုက်ပါအော်ဒီမှာတပုံeffect ဝင်နေပြီနော်ဒါထပ်လို့ effect ထည့်ချင်ရပါတယ်တခါပြန်ဝင်ပါ filter တဲ့ဝင်ပါခုနတိုင်းပဲ filter gallery တဲ့ကိုထည့်ဝင်မယ် filter gallery ကနေလို့ဦးဇင်းတို့ထည့်ချင်တဲ့ effect ကိုသွားပြီးဝင်ကြည့်မယ်ပေါ့နော်ခုတခါ step မှာဦးဇင်းတို့ဒီပုံလေးတစ်ချက်လိုက်မနော်အော်ဒီလိုပုံလေးကြိုက်လို့ရှိရင်ဒါ okay နှိပ်လိုက်ပေါ့အော်ဒါဆိုဒီလိုပုံ effect လေးဝင်နေပြီနော်
ဒီမှာဒီ effect တွေမှာပြနော်ဒါလေးတို့ချက်ခောက်တင်သိမ်းလိုက်ပါမယ်ဒါဆိုရင်ဒါ smart object မှာထွက်လာတဲ့ effect တွေပေါ့နော်ဒီ effect တွေကိုဒီအခြားပုံတွေကိုဆက်ပြီးကူးလို့ရပါတယ်ကူးဖို့အတွက်ဒီလက်ရှိဒီပုံကိုလည်းဒီပုံနော်ဒီပုံဆိုရင်ကြည့်ပါအော်ဒီပုံနော်ဒီ layer 1ဆိုတဲ့ပုံ effect ကူးခြင်းလို့ရှိရင် layer 1ကိုလည်းအရင် smart object ဖြစ်လောက်ထားမှာနော်အဲ့ဒါတစ်ချက်လိုက်ပါ combine to smart object ဆိုရင်နော်အဲ့ဒါတစ်ချက်လိုက်ပါ smart object ဖြစ်ပါနော်ဒါကို view layer ပြန်ပြောင်းရင်ပြန်တစ်ချက်ကလေး click လိုက်ပြီးတော့ဒီမှာ raster layer ဆိုရင်နော်တစ်ချက်လိုက်ပါဒါဆို view layer ဖြစ်ပါနော်ကဲပြန်ပြောင်းမယ်တစ်ချက် click မယ် click လိုက်ပြီးတော့ combine to smart object ဆိုရင်နော်အဲ့ဒါတစ်ချက်လိုက်ပါဒီအပေါ်က effect ကိုဒီထဲကိုကူးမယ်ပေါ့နော်ကူးဖို့အတွက် keyboard ကနေတော့ order ကိုလက်ကဖိထားမယ်ဒီဘက်ကဒီမှာ swine နှစ်ထပ်ရှင်နော်အဲ့ swine နှစ်ထပ်ပေါ်မှာ mouse နဲ့ဖိလဲပြီးတော့ output ကိုဆွဲလိုက်ပါမယ်ဒါဆိုလွတ်လိုက်လို့ရပြီနော်ဒီမှာကြည့်ပါဒီအောက်မှာတပုံလည်းကူးသွားပြီဒီပုံလေးကြည့်လိုက်အော်ဒီပုံဒီ click ကောင်းပေါ့နော်ဒီ click ကောင်းပုံလည်းဥစဉ်တော့ smart object ကိုပြောင်းပါမယ်တစ်ချက် click မယ် click လိုက်ပြီးတော့ combine to smart object ဆိုရှင်နော်တစ်ချက် click လိုက်ပါဒါ smart object ဖြစ်ပါနော်ဒီအပေါ်ဟာကိုကူမယ်ကူဖို့တော့ keyboard ကနေ order ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးတော့ဒီဘောဟာလေးကိုတစ်ချက် click ဖိလိုက်ပြီးအောက်ဘက်ကိုဆွဲလိုက်ပါမယ်လွတ်လိုက်မယ်နော်အော်ဒီမှာ smart object တွေကတူတဲ့ဟာဆိုဒီလိုကူးလို့ရတယ်ပေါ့နော်ခုတခါထက်ရှင်းပြချင်တာကဒီကောင်လေး link တွဲမယ်ပေါ့ link တွဲဖို့အတွက်ဒီပုံလေး check လိုက်ပါဒီပုံလေးရယ်ဒီပုံလေးကအခုဆိုရင်ဒီမှာတပုံကတက်တက်ကွဲထွက်နေနော်ဒီပုံလေးရယ်ဒီပုံကဘယ်ပုံလဲဒီမှာဒါ layer 2ပေါ့နော်အဲ့တော့ keyboard ကတော့ control လက်ကဖိထားမယ်ဒီနှစ်ပုံကိုဆွဲလိုက်ဒီလို click လိုက်မယ်နော် click လိုက်ပြီးတော့အောက်ကဒီမှာ link ကိုတစ်ချက်နေလိုက်ပါမယ်ဒါဆိုဒီနှစ်ပုံက link ချိတ်သွားပြီ link ချိတ်တဲ့တော့တပုံဆွဲရင်တပုံမှာပါနေလေအော်ဒီလိုမျိုးပါလာတယ်ပေါ့နော်တခါဒီစာနဲ့ထပ်ပြီး link ချိတ်မယ်ပေါ့နော်ဒီစာပေါ်မှာဆက်လက်သွားပြရမယ် keyboard နဲ့ control လက်ကနှိပ်တာအပေါ်မှာတစ်ချက်လက်ဒါဆိုဒီသုံးခုလုံးဆက်လက်ဖြစ်နေနော်အဲ့ဒီဆက်လက်ဖြစ်တဲ့မှာအောက်က link ကိုတစ်ချက်နေလိုက်ပါဟောဒါဆိုသုံးခုလုံး link ချိတ်သွားပြီနော်ဒီမှာကြည့်ပါအောက်ကစာလေးဆွဲလိုက်မယ်ဟောမှာသုံးခုပါလာပြီ link ကိုပြန်ဖြုတ်ချင်လို့ရှိရင်လည်းရပါတယ်ဒီ link ဖြစ်နေတဲ့ဟာလေးပေါ့အကုန် click မယ်ပေါ့နော်တစ်ချက် click လိုက်ပြီးတော့ shift ကိုနှိပ်လိုက်ပြီးတော့ဒီအောက်ကတစ်ချက်နေလိုက်ပါဒါဆိုသုံးခုလုံး select ဝင်ရနော်အဲ့ဒီ select ဝင်တဲ့အခါမှာအောက်က link လေးကိုတစ်ချက်ပြန်နှိပ်လိုက်ပါဒါဆိုအကုန် link တွေပြုတ်သွားပါပြီဒီမှာတပုံချင်းခွဲဆွဲလို့ရပြီပေါ့နော်ခုနေ့သင်ခန်းစာကိုတော့ဒီမှာပဲရပ်တန့်လိုက်ပါမယ်မနေ့ဖန်ကြမှာဥစဉ်သင်ခန်းစာအသစ်ကိုဆက်လက်ရှင်းပြပေးပါမယ်